တော့ကျွန်တော်ဒီ short ကြရဲဆိုတဲ့အပိုင်းကြီးသွားအောင်เนาะအဲ့တော့ဟိုနေ့ကကျွန်တော်ဒီ charging လမ်းကြောင်းပိုင်းမှာမီတာနဲ့တိုင်းပြီးတော့စစ်ထားရပေါ့เนาะစစ်ထားတဲ့လမ်းကြောင်းမှာကျွန်တော်တို့ကဘာရှိလဲဆိုတော့ဒီမှာဟိုအနှုတ်ရှိတယ်အနှုတ်ပေါ့ ground ဆိုပါလို့เนาะ ground ကအနှုတ်ကိုပူစားပြတာပဲเนาะအဲ့တော့ဒီမှာအနှုတ်ရှိတယ်အပေါင်းရှိတယ်เนาะအဲ့တော့ကျွန်တော်တို့အဲ့နှစ်ခုပူးတဲ့အခါမှာဘာဖြစ်လဲဆိုတော့ short ဆိုတာလာဖြစ်တယ်ဟုတ်ပါเนาะအနှုတ်နဲ့အပေါင်းနဲ့ပူးတဲ့အခါမှာ short ဆိုတာလာဖြစ်တယ်เนาะအနှုတ်နဲ့အပေါင်းတွေကကျွန်တော်တို့ကဒီတိုင်းတော့မပူးနိုင်ဘူးဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဒီမှာဒါတွေက ground တွေပေါ့နော် ground ကဒီပေါ်တက်ပူးဖို့ဆိုတာကဒီကျွန်တော်တို့ဒီပစ္စည်းလေးတွေမကောင်းမှသာလေတက်ပူးလို့ရမှာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ capacitor လေး C လေးတွေကျွန်တော်တို့မကောင်းခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီ C မကောင်းဆိုရင်ဒီရဲ့ground ဒီဘယ်ကိုတက်ပူးလဲဆိုတော့ကျွန်တော်တို့ဒီအပေါင်းကိုသွားပြီးတော့အပေါင်းလမ်းကြောင်းကိုသွားပြီးတော့တက်ပူးတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဘာဖြစ်လာလဲဆိုတော့ short ဆိုတဲ့ခါလေးဖြစ်လာရပါနော်အဲ့တော့ကျွန်တော်ဒီ short ရှာတဲ့နေရာမှာဘာလို့ကလဲဆိုတော့ကျွန်တော်ဒီနေရာမှာအပေါင်းနေရာမှာ5 volt ပေးပြီးတော့ရှာတယ်ပေါ့ဟုတ်မနော်5 volt ပေးရှာတယ် ampere ကိုလည်း5 ampere ပေးရှာတယ်ရမှာနော်အဲ့လိုမျိုးကျွန်တော်တို့ကဒီမှာအပေါင်းနေရာမှာကျွန်တော်တို့ကအပေါင်းကိုအနီကိုဒီမှာလာချိန်မယ်အနှုတ်ကိုကျတော့ကျွန်တော်တို့ဒီဗမာချိန်မယ်ဆိုတော့ဒီ ground မှာလာချိန်ရမှာနော်ပုံမှန်ကျွန်တော်တို့ဝင်တာကဘယ်လောက်ဝင်လဲဆိုတော့5 volt ကိုကျွန်တော်တို့2 ampere နဲ့ဝင်လာတယ်ကျွန်တော်တို့5 ampere နဲ့ရှာတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ ampere စီးဆင်းမှုများတဲ့အခါမှာကျွန်တော်တို့short ဖြစ်တဲ့ကောင်လေးတွေပူပြီးတော့အရေပျော်လာလိမ့်မယ်ပေါ့နော်အရေပျော်လာရင်ဆိုတော့ကျွန်တော်တို့ဒီ tissue ငွေလေးတွေရိုက်ထားတော့ကအငွေလေးတွေပျော်လာလိမ့်မယ်ပေါ့နော်ဒါပူပြီးတော့ကျွန်တော်တို့ပျော်လာရဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော်တို့ကဘာလုပ်လိုက်မလဲဆိုတော့ဖြုတ်ထုတ်လိုက်ရုံပဲဟုတ်ပြီနော်ဖြုတ်ထုတ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီလမ်းကြောင်းဒီဘာဖြစ်သွားမလဲဆိုတော့ short လွတ်တဲ့လမ်းကြောင်းဖြစ်သွားရပါနော်အဲ့တော့အဲ့မှာကျွန်တော်တို့ဒီ short ရှာတဲ့နေရာမှာဒီနေရာကနေထောက်တဲ့အခါမှာကျွန်တော်တို့ဘယ်လိုဆုံးမလဲဆိုတော့စုမှာပဲဆုံးမယ်အကယ်လို့ကျွန်တော်တို့ဒီဘက်ကPNU ဘက်က short ရှိသေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဗမာထောက်ပြရမှာဆိုတော့ FVD ရဲ့ drain မှာထပ်ထောက်ပြီးတော့ short ရှာပြရဟုတ်ပြီနော်ဒါမှသာလျှင်ကျွန်တော်တို့ကဒီဘက်တောက်လျှောက်အကုန်လုံးကိုကျွန်တော်တို့ဘာလို့ဖြစ်အောင်လဲဆိုတော့ short ရှာပေးနိုင်မှာဟုတ်ပြီနော်တကယ်လို့